ရေဒီယိုအန်ယူဂျီသောရရှင်များမင်္ဂလာပါခင်ဗျာကုချင်အစပြီး2024ခုနှစ်စက်တင်ဘာလ10ရက်နေ့မနက်ခင်းမှာတင်ပြပေးမယ်ရေဒီယိုအန်ယူဂျီစီရေးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်စီရေးသတင်းကတော့မြိုင်မြို့ပခုတ်ကူလမ်းပိုင်းပေါ်ကစစ်ကောင်စီဂိတ်အားဝင်ရောက်စီးနင်းတိုက်ခိုက်တဲ့သတင်းပဲဖြစ်ပါတယ်မကွေးတိုင်းမြိုင်မြို့နယ်ကအရှိတ်ပခုတ်ကူလမ်းပိုင်းပေါ်ကစစ်ကောင်စီဂိတ်စခန်းကိုဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ကြောင်းNVB Revolution Force ကသတင်းထုတ်ပြန်ထားပါတယ်။စက်တင်ဘာလ9ရက်မနက်9နာရီခန့်မှာအဆိုပါစစ်ကောင်စီဂိတ်အားဘန်ဂါရီအထိအနီးကပ်ဝင်ရောက်ပစ်ခတ်တိုက်ခိုက်နိုင်ခဲ့ပြီးတိုက်ပွဲကြာချိန်တနားရီကျော်ကြာခဲ့တယ်လို့ဆိုပါတယ်။ဘန်ဂါအနီးရှိနှစ်ထပ်တိုက်အထိဝင်ရောက်စီးနင်းနိုင်ခဲ့ပေမဲ့လက်နက်ကြီးအားနည်းချက်နဲ့ကြီးမလုံလောက်တာကြောင့်ပြန်လည်ဆုတ်ခွာခဲ့ရပြီးစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုသတင်းကိုတော့စုံစမ်းနေစေဖြစ်တယ်လို့သိရပါတယ်။တိုက်ပွဲတွင်စစ်ကောင်စီရဲ့စီပင်ယုံဥပဒေယုံနဲ့ကြံ့ခိုင်ရေးယုံများကိုဝင်ရောက်မီးရှို့ဖျက်ဆီးနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ဆိုပါတိုက်ခိုက်မှုကိုအညာမြေစစ်စင်အဖွဲ့ NVP Revolution Force မြိုင်ပကဖမိုးရွာခိုင်ရင်း29တက်ခွဲ3တိတ်ငှက်အညာမြေတပ်ပေါင်းစုဆင်ရိုင်းရာစာ God of မြိုင်ရင်း16ခွဲ3အညာမြေ Gorilla Force မြိုင် Cobra People Defense Force ကိုမိုဆိုးအဖွဲ့ PKU Underground Force ဓမ္မမြေပျောက်ကြားတပ်ဖွဲ့မြိုင်ဒါမကြီးကလုံးတရင်တက်တက်ခွဲ့နှင်မြိုင်နယ် drone ဖွဲ့တွေကပူးပေါင်းဆောင်ရွက်ခဲ့ကြတာဖြစ်ပါလေခင်ဗျာအခုဆက်လက်ပြီးပလာမြို့စစ်ကောင်စီစစ်ကြောင်းကိုတိုက်ခဲ့ရာ3ဦးသေဆုံးပြီး10ဦးထပ်မံထိခိုက်ဒဏ်ရာရသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ1ရက်နေ့မှာအင်အား140ကျော်ပါတဲ့အကြမ်းဖက်စစ်တပ်အားစစ်သမော2စီးလှေငယ်3စီးနဲ့ပလာမြို့ဒေသခံလူငယ်များကိုအတင်းအဓမ္မစစ်မှုထမ်းခိုင်းစေဖို့အတွက်ပလာမြို့ရဲစခန်းကိုရောက်ရှိလာခဲ့ကစက်တင်ဘာလ3ရက်နေ့မှာဖက်စစ်တပ်ဟာပလာမြို့တွင်းကိုစစ်ကြောင်းထိုးဝင်ရောက်လာခဲ့ပြီးပြည်သူကာကွယ်တပ်မတော်ပလောမြေခင်အမှတ်1တရင်ပလောမြို့နယ်ပကဖဂရင်မျိုးသားကာကွယ်တပ် KNTO တပ်ရင်း9တပ်ခွဲ2တို့ကမနက်6နာရီဝန်းကျင်မှာကြားပြတ်တိုက်ခတ်ခဲ့ကြောင်းမြေခင်အမှတ်1တရင်ကသတင်းထုတ်ပြန်ပါတယ်မြေခင်အမှတ်1တရင်နဲ့ပလောမြို့နယ်ပကဖရဲ့ drone တပ်ဖွဲ့တွေကလည်းဖက်စစ်စစ်ကြောင်းရဲ့ယာယီတပ်ဆွဲရနေရာများကို drone များနဲ့ဘုံကျဲတိုက်ခတ်ခဲ့တယ်လို့ဖော်ပြထားပါတယ်ဖက်စစ်တပ်ဟာပလာမျိုးရှိစာသင်ကျောင်းနဲ့တာသနိကဆောင်းအုပ်များမှသာတက်ဆွဲတဲ့အပြင်ပလာမျိုးရှိပြည်သူနေများကိုရန်ကဝင်ရောက်ကတကြီးရွယ်အုပ်များအသက်မပြည့်သေးတဲ့ကလေးသင်ငယ်များအမျိုးသမီးများပါဝင်ဒေသခံ18ဦးကိုဖမ်းဆီးခဲ့ပြီးလူသားတိုင်းပြုလုပ်ထားခဲ့ကလက်ရှိမှာ10ဦးကိုပြန်လွှတ်ပေးခဲ့ပေမဲ့ကျန်10ဦးကိုတော့ဖမ်းဆီးထားဆဲဖြစ်တယ်လို့သိရပါတယ်တိုက်ပွဲဟာစက်တင်ဘာလ3ရက်ညနေ9နာရီဝန်းကျင်အထိဖြစ်ပွားခဲ့ပြီးဖက်စစ်စစ်သား3ဦးသေဆုံးက9ဦးထပ်မံထိခိုက်ဒဏ်ရာရခဲ့ပြီးမြေခင်အမှတ်1တရင်မှရဲဘော်2ဦးမစိုးရင်ရတဲ့တရားရရှိခဲ့ပါတယ်စက်တင်ဘာလ5ရက်နေ့မှာတော်လိုင်းတပ်ဖွဲ့တွေနေမြေရှင်းလင်းစဉ်ဖက်စစ်စစ်ကြောင်းကထွက်ပြေးလာတဲ့စစ်မှုထမ်းသစ်2ဦးအားတွေ့ရှိခဲ့ပြီးလုံခြုံတဲ့နေရာကိုကယ်ထုတ်ခဲ့တယ်လို့ဖော်ပြထားပါတယ်၎င်းဟာမန္တလေးမြို့ဇာတိဖြစ်ပြီးစစ်မှုထမ်းသစ်စုဆောင်ခြင်းခံရသူဖြစ်ကဘလော့ခြေဆိုင်ခလာရ285မှာတောင်းဝန်ချထားခြင်းခံရတယ်လို့သိရပါတယ်စက်တင်ဘာလ6ရက်ညနေ3နာရီဝန်းကျင်မှာပလာမျိုးရေစကန်မှပလာမျိုးရင်းနဲ့စေကန်ကိုဆုတ်ခွာနေတဲ့အင်အား90ပါဖက်စစ်စစ်ကြောင်းအား drone တပ်ဖွဲ့တွေကလိုက်လံတိုက်ခိုက်ခဲ့ပြီးပြင်မှတ်တွေကိုထိရောက်စွာတိုက်ခိုက်နိုင်ကရန်သူ9ဦးထပ်မံထိခိုက်ခဲ့ပါတယ်လက်ရှိချိန်ထိစစ်ရေးချင်းတင်းမာဆဲဖြစ်ပြီးတိုက်ပွဲများဆက်လက်ဖြစ်ပွားနေတာကြောင့်ပြည်သူများအနေနဲ့မြိတ်ပလောပလောက်လမ်းပိုင်းအားအသုံးပြုလို့မလိုအပ်ဘဲခီးသွလာခြင်းမပြုလို့ရနဲ့စစ်ရေးသတင်းကိုအမြဲနှားဆွင့်ထားရန်အကြံပြုတိုက်တွန်းထားပါတယ်ခင်ဗျာအခုတကတရက်ကံပြူရမှစစ်ကောင်စီလက်အောက်ခံတပ်ဖွဲ့များအားလုံးထွက်ခွာသွားကြဖို့သတိပေးလိုက်တဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။မကွေးတိုင်းမြိုင်မြို့နယ်တောင်ပိုင်းတရက်ကံကြီးရွာရှိစစ်ကောင်စီလက်အောက်ခံစစ်သားရဲနဲ့ပြူစောတီများအားလုံးအော်တိုဘာလ6ရက်နောက်ဆုံးထားထွက်ခွာသွားကြဖို့အညာမြေတပ်ပေါင်းစုတပ်ဖွဲ့ကသတိပေးချက်ထုတ်ပြန်ထားပါတယ်။စက်တင်ဘာလ10ရက်ကနေအော်တိုဘာလ6ရက်နောက်ဆုံးထားပြီးစစ်ကောင်စီလက်အောက်မှပြူစစ်သားနဲ့ရဲများအနေနဲ့ပြည်သူကာကွယ်တပ်ဖွဲ့များထံလက်နက်ချပူးပေါင်းကြဖို့နောက်ဆုံးအနေနဲ့သတိပေးတယ်လို့ဆိုပါတယ်လက်နက်ချအညက်ခံလာသူအားလုံးကို Geneva Convention နဲ့အညီကာကွယ်မှုပေးသွားမှာဖြစ်ပြီးစုငွေနဲ့အခြားခံစား권များလည်းပေးသွားမယ်လို့ဆိုပါတယ်ဒါပြင်ခုခံသူများအားလုံးရှေ့မှာကြုံတွေ့ရတဲ့အဖြစ်ဆိုးများတိုင်းကြုံတွေ့ရမယ်လို့အညာမြေတပ်ပေါင်းစုတပ်ဖွဲ့ကပြင်းပြင်းထန်ထန်သတိပေးထားတာဖြစ်ပါတယ်ခင်ဗျာအခုတကဝက်လက်မှာကလေးစစ်သားတဦးလက်နက်နှစ်လက်ယူဆောင်လာပြီး PDF တပ်ဖွဲ့တန်အလင်းဝင်လာတဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်စက်တင်ဘာလ9ရက်နေ့မနက်2:50ချိန်ကစကိုင်းတိုင်းဝက်လက်မြို့မှာရဲစခန်းမှာတာဝန်ကျနေတဲ့အသက်16နှစ်အရွယ်ကလေးစစ်သားတဦးလက်နက်နှစ်လက်ယူဆောင်လာပြီးအလင်းဝင်လာတဲ့အတွက်ကြောင့်မ
ဝေကျက်65သိန်းစုချင်းမြင့်ပေးခဲ့ကြောင်းရွှေဘိုခရိုင်အမှတ်1တရင်ကသတင်းထုတ်ပြန်ပါလေ။ကလေးစတားဟာ၎င်းရဲ့အထက်ရရှိဘူကြီးကျော်မင်းခိုင်အရက်တော့မူးပြီးအိပ်ပျော်နေချိန်မှာတနက်နှစ်လက်ကိုယူဆောင်လာပြီးအလင်းဝင်ရောက်လာတာဖြစ်တယ်လို့သိရပါတယ်။သူကတက်ဆိတ်မှုအဆင့်ဖြစ်နေပြီ။2021ခုနှစ်အသက်16နှစ်သားကလေးကတက်ထဲရောက်တာ။အရင်ဝက်လက်မှာတောင်းဝန်ကြနေတဲ့ဘူကြီးထက်အောင်ကျော်ကချင်းကြောင်ပြီးစစ်ထဲထည့်လိုက်တာ။သူတခုခုလှုပ်ရင်မိသားစုကိုဘာလို့မဲညာလို့မဲချင်းကြောင်တာနဲ့ပါသွားတာ။တနန်းကိုရွှေဘိုအခြေစိုက်အမှတ်၈လေကျင်းတနန်းချောင်းစက္ခတ၈မှာလေးလာတက်ခဲ့ရတယ်လို့သိရတယ်။တနန်းဆင်းပြီးတော့ဝက်လက်မှာပဲပြန်တောင်းဝန်ချပေးတာဝက်လက်နေတဲ့စစ်ကြောင်းထိုးတာမှာအကုန်လိုက်ခဲ့ပူတယ်လို့ပြောပါတယ်လို့ရွှေဘိုခရိုင်အမှတ်၄တရင်မှတောင်းဝန်ရှိသူတို့ကပြောကြားထားပါတယ်။အေဂီလေးဇက်ကွန်တနက်မျိုးစားတစ်လက်ကာပိုင်မျိုးစားတစ်တလက်ကာပိုင်ကြီး145တောင်း 7.62G အတောင်း20ယူဆောင်ခဲ့ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ခုဆက်လက်ပြီးပခုတ်ကူမြို့မှစစ်ကောင်စီတပ်သားတို့လက်နက်နဲ့တကွာအလင်းဝင်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မကွေးတိုင်းပခုတ်ကူမြို့မှစစ်ကောင်စီတပ်သားတို့လက်နက်ခင်းရနေတဲ့တကွာအလင်းဝင်လာခဲ့တယ်လို့ဘာမာ Revolution Rangers ဖွဲ့ကတီးပီးထုတ်ပြန်ထားပါတယ်။စက်တင်ဘာလ6ရက်နေ့ကအဆိုပါစစ်ကောင်စီတပ်သားဟာ MA3 တလက်ကြီးပေါင်းတစ်ခုနဲ့ 5.56G အတောက်20တို့ကိုယူဆောင်လာပြီးဆက်သွယ်အလင်းဝင်ရောက်ခဲ့တယ်လို့ဆိုပါတယ်။အခုလိုလက်နက်နဲ့တကွာအလင်းဝင်လာတဲ့စစ်ကောင်စီတပ်သားကိုကုန်ပြုံငွေကျပ်သိန်း90ချင်းမြင့်ပေးခဲ့ပြီးလူမြောက်နေမြေတနေရာကိုပို့ဆောင်ပေးခဲ့တယ်လို့သိရပါပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စီရီသတင်းကောက်လုတ်ချက်တွေကို Radio NUG သတင်းတောက်မင်းစစ်သွင်းနဲ့ Car Share ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ